ရုပ်အချက်လေးမှာကျေစလဲဒီနေ့မှာ MI35 နေပြီပြချက်ဖိုက်တာပြီးတော့စစ်ရရင်ဘယ်လိုတုံ့ပြန်လဲဆိုတော့အမေပြီးတော့အဖြေနေကျွန်တော်တို့ဒီစနေကြကျွန်တော်ညီမမှာကျွန်တော်ကိုယ်တိုင်တက်ပွဲမှာကျွန်တော် MI35 ချက်ဖိုက်တာနဲ့အပြစ်ခက်ခံခဲ့ရတဲ့အကြောင်းတွေကိုလည်းကျွန်တော်ဒီနေ့စနေသုံးသပ်ပြီးတော့အားလုံးပဲဒီ clip ခုကြီးကြည့်ကြည့်အောင်အမှန်တကယ်ပါဒီမစီလုံးဝမရမနာပုံကျဲတာအောက်ကျဲတယ်ပြီးတော့နောက်တစ်ခေါက်ပြန်လာတယ်ပြန်ပြီးတော့ကျွန်တော်တို့ဝင်ပြစ်ချိစားမလို့ကျွန်တော်တို့ဒီကောက်ဝဲသူရဲကောင်းနေဒီလေးကိုဘယ်လိုတုတ်ပြန်ဒီလေးကိုဘယ်လိုဖြစ်ရှင်းလဲဆိုတာရှိတယ်ကျွန်တော်ကျဲဝင်ကျန်တော့ပြတော့နော်ဒီအုပ်ကဝိုင်းပပတ်တူဝင်ပတ်ပြေဟောကပြေဒီကပြေโอเคဒါ defense အတက်ကိုခု2နာရီ15မိနစ်ပြင်လာပြတာဆိုတဲ့ပုံပြောဘယ်နဲ့လာပြတာပဲလို့ဘလို့ defense လုပ်ခဲ့လဲကျွန်တော်လေးလာဘယ်နဲ့လာပြတာပဲချင်ဘာလို့မဟုတ်ကြလဲကြည့်ပြီတော့အပြုံးပြတ်ဘူးဂျက်ဖိုက်တာလာလာ MI35 အတွဲလိုက်ပြစ်ပြစ်လုံးဝအပြုံးမပြတ်တဲ့ဒူရဲကောင်းတယ်ဒါကတကယ်မှန်ပြပဲဝယ်ဒါကတကယ်မှန်ပြတာကျွန်တော်ကနေဒီဒီကတော့တိုက်ပွဲမှာလေးဝတိုက်ပွဲကျွန်တော်ဗုဒ္ဓဘောဇီမှာကျွန်တော်တက်မှာ6ကျွန်တော်ဟိုဟန်ဆောင်ကျွန်တော်တက်မှာပေါ့ကျွန်တော်တက်မှာအွန်လိုင်းရစီပီပါကျွန်တော်ညပိုင်းကျွန်တော်ရှစ်ထပ်ကင်းညပိုင်းရှစ်ထပ်ကင်းမှာကျွန်တော်ဒီမုံွက်တဲ့ချင်းဒီမုံွက်တဲ့ချင်းမှာအကျန်သူကကျွန်တော်တို့ ਨੇ ရန်နီးကတ်တဲ့ချင်းအဲ့ဒီချင်းမှာရန်သူကျွန်တော်တို့ဒီတက်လာတယ်လို့ကျွန်တော် ਨੇ အတူတူဒီမုံွက်နေတယ်လေဘယ်လိုသူညာပိုင်းဆိုတော့သူတန်လျာဖြစ်တယ်အဲ့တော့ဖြစ်ချပါတယ်ပြပြီးတော့မကြပါဘူးကျွန်တော်တို့ဒီကေမိုဝတ်တဲ့ဝတ်ချင်းကလည်းအများကြီးမကြည့်ဘူးလားအခုကကိုလက်နဲ့တူထားတဲ့ပုံစံမျိုးကိုဖြန်ပြီးရတာကျွန်တော်တို့ကတကယ်နေရာမှာဆိုတော့ကျွန်တော်ကစောစောပြားပေါက်တူးတွေအတူရင်းတွေတွားယူတူးအဲ့လိုမျိုးလုပ်လို့မရအောင်ကျွန်တော်တို့အဓိကတော့ရန်သူစစ်တောင်တက်လာနှိုင်းတဲ့နေရာတွေမှာကျွန်တော်ကကေမိုဝတ်ကလည်းပုံလိုက်ပြီးအတညာလုံးပဲတညာလုံးပဲကျွန်တော်တို့ဒါကျွန်တော်ဆိုရင်ကျွန်တော်ရေဘော်တရားနဲ့နော်ဒီတညာလုံးပြန်ဆောင်ရပြီအဲ့ဒီမှာကျွန်တော်ရဲဘော်ကဒီတန်တရားဒီရှိတဲ့ပုံစံနဲ့ကျွန်တော်ဘေးနားနဲ့ထပ်ပြီး AK47 auto နဲ့ထပ်ဆွဲဘောင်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 ဆွဲဆွဲထပ်ဆွဲတော့ဆွဲတဲ့အခါကျတော့ location ကပေါက်ပါတယ် location ကပေါက်ပါတယ်သိမကြဘူးပြကျွန်တော်တို့ရှိကြလက်နဲ့ကြည့်ကြတော့ gain အဲ့တော့ကျွန်တော်ကအဲ့ဒီမှာကျွန်တော်ဘာမှမသိတော့ဘူးညမှာကျွန်တော်တတိရတဲ့အချိန်ကျွန်တော်ဘောနော်ကျွန်တော်တတိပြန်ဝင်တဲ့အချိန်ကကျွန်တော်ကြောက်ခက်ကတိုက်နေစီအောင်ရောက်မယ်အလောက်တိကိုဒမ်းမင်းပြင်းတာအလောက်တိကိုကျွန်တော်တို့လူလဲခံရတာဒါပေမဲ့ကျွန်တော်တို့ပြုံးမှုပြတ်ဘူးခုနကရဲဘော်တွေကဒီမှာကျွန်တော်တို့မြင်ရတဲ့အတိုင်းပဲတိုက်လေရင်ဝင်လာတယ်တိုက်လေရဒီရဆက်ပြစ်ပြီးတော့ခမန်းဖြစ်နိုင်ကြီးရှိတဲ့နေရာကိုတို့တွေချိန်မုန်းနေပြစ်ချတော့နော်တို့ပေမဲ့ရဲဘော်တွေအားလုံးကဒီတိုက်လေရင်မို့တို့တွေဘယ်လိုပြောမလဲပြားဘူးသူတို့ရဲ့တုံ့ပြန်ပြီးတော့သူတို့ရဲ့စိတ်ခံစားချက်ဒါအရေးကြီးတယ်တိုက်ပွဲတော့ဝင်သူတို့ကဒီတိုက်ပွဲပေါ်မှာသူတို့လုံးဝစိုးရိမ်မှုမရှိဘူး။ဒါနံပါတ်1အရေးကြီးဆုံး။ကျွန်တော်တို့အခုလက်ရှိတိုက်ပွဲတွေကိုနိုင်နေတယ်။အခုလက်ရှိတစ်ဖက်ကရန်သူကလမ်းဖြူတွေကျနေတယ်။ပြီးတော့ဒါပေမဲ့ကျွန်တော်တို့ဘက်ကရဲဘော်တွေကြတော့ဒီတိုက်ပွဲတွေပေါ်လုံးဝစိုးရိမ်မှုမရှိဘူး။ပြီးတော့ဇီတာမီလာမသိဘူးပြ။ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံမှာဟိုးနှစ်ကို NCA လက်မှတ်ထိုးနောက်ပြီးတော့ NCA လက်မှတ်ထိုးခင်အပိုင်းနေမှာဒီစစ်ကောင်စီတပ်ဖွဲ့မြန်မာနိုင်ငံရဲ့ဆိုတော့ဒီကဘိုးအချက်ကြကြတယ်တောင်ကုန်းနေပြီးတော့ညီမင်းနဲ့နေရာနေကျွန်တော်တို့လက်နက်ကြီးစစ်ကန်ကုန်းနေကိုတိဆောက်ပြီးတော့ဒီမာပြူအချက်ကြဖန်တီးထားတာကိုလေဒရီထားမိမထင်ပါဘူးကျွန်တော်တို့အဲ့ဒါကိုကြောက်တော့ကျွန်တော်တို့ဘလို့ဥပမာနဲ့ပြီးလဲဆိုကျွန်တော်တို့ရက်တောင်တရန်ကျွန်တော်တို့ရက်တောင်တရန်နော်ရက်တောင်တရန်ပုံနဲ့မျိုးနဲ့ဥပမာပေးတာရှိအဲ့ဒါကျွန်တော်တငယ်ချင်းအရင်ကောနော်ကျွန်တော်တငယ်ချင်းဘုံမှုတယောက်ကကျွန်တော်နဲ့စကားပြောဆွေးနွေးရင်းနဲ့ကျွန်တော်ပြောခဲ့ဘူးလားနော်ကျွန်တော်မမေ့နေသေးတယ်ကျွန်တော်လေ့လာဖို့ကျွန်တော်လည်းစိတ်ဝင်စားတာအဲ့ဒီလိုချက်တောင်တရံမျိုးကျွန်တော်တို့ကပုံရိပ်ချက်တယ်။ဒီမှာတို့ဒ
ဒီဗျူအကုန်တစ်ခုကနေနောက်တဲ့ဗျူအကုန်တစ်ခုလည်းစစ်ကူပေးနိုင်တဲ့အနေအထားမျိုးတွေပြီးတော့ဥပမာဆိုအမြန်ဆုံးလက်နက်ကြီးပစ်ကူနိုင်တဲ့အနေအထားမျိုးတွေကိုတွက်ချက်ပြီးတော့သူတို့တွေကမာဗျူအကြကြအဆောင်စီစဉ်ထားတာလည်းရှိဒါကဒါလက်နက်ကြီးဒီဂုံးတွေနဲ့ပတ်သက်ပြီးတော့အနေနဲ့ကျွန်တော်တင်ပြခြင်းဖြစ်တယ်ပြီးတော့ခုနကတော့ကျွန်တော်တို့ဒီ air attack လေယာဉ်တွေပေါ့လေယာဉ်တွေလာမယ် jet fighter တွေလာမယ် MI-35 တွေလာမယ်ပြီးတော့စစ်ရဟယာဉ်တွေပါအဲ့တော့ကကျတော့ဒီ jet fighter တွေ MI-35 တွေသူတို့ရဲ့ဘယ်လိုပြောမလဲဗျာသူတို့ပြစ်လိုက်ပြီဆိုရင်ကျွန်တော်တို့သူတို့ရဲ့အတန်အတော့တော့မှလာအဲ့လိုမျိုးရန်ကိုနှင်မြန်တဲ့ speed ကြီးအများကြီးကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲဘော်တွေကဒီပုံမှာလုံးဝစိုးရိမ်စေမရှိဘာဖြစ်လို့စိုးရိမ်နေမရှိလူတိုင်းမဲ့ကျွန်တော်တို့ဒီတိကတ်တန်ရမှာနံပါတ်1အသေးစားနံပါတ်2ကတော့ကျွန်တော်တို့ဒီပုံအသက်ခံတာကျွန်တော်တို့ပေးဆက်ပေးလှူလိုက်ရတယ်ထားတယ်လေကျွန်တော်တို့ဖြစ်သွားနိုင်တယ်ဒါပေမဲ့သူတို့ဒီပုံမှာစိုးရိမ်မှုရှိခုနကပြောမှာဆိုလေကျွန်တော်တို့ရဲဘော်နှစ်ဦးကဒီပုံမှာဒါပြောင်ပြတ်တော့မဟုတ်ဘူးဒါပေမဲ့သူတို့ရဲ့ဒီမျက်နှာကိုကြည့်သိနိုင်ပါတယ်စိတ်ဖြစ်စီမှုလုံးဝမရှိတာတွေ့ရတာဒါဘာလဲဆိုတော့ဒါကသူတို့ရဲ့ဒီပေါ့တော်လန့်ရေးရဲ့သူတို့ရဲ့ခံစားချက်မျက်နှာမြင်ရတယ်ကျွန်တော်တို့တက်ဘလောက်တိရောလက်နဲ့တာနေပါလူငင်အားတွေလည်းတာရင်လည်းတာကောင်းလည်းတာနိုင်ပါစေပြီးတော့ဤပညာလည်းတာကောင်းတာနိုင်ပါဒီတော်လန့်ရေးမှာဒီပြည်သူအလုံးကကျွန်တော်တို့ဘက်မှာရှိတယ်ဆိုတာလေသူတို့ကသိတယ်လို့ပြီးတော့ဒီတိုက်ပွဲကကျွန်တော်တို့နိုင်မယ်ဆိုတာလေသူတို့ကသိတယ်သူတို့ရဲ့မျက်နှာတွေကိုကြည့်သိတာဒါတိုက်ပွဲစစ်မြေပြင်မှာထူးခြားတဲ့နမိတ်လက္ခဏာဖြစ်တယ်ပြီးတော့ထူးခြားတဲ့အသွင်ပြင်တွေဖြစ်တယ်ဒီလိုမျိုးပုံစံမျိုးကတကယ်တမ်းကြည့်လိုက်ရင်တော့လွယ်လေးလို့ထင်ရပေမယ့်ဒီလိုအသွင်ပြင်မျိုးပြီးတော့ဒီလိုမျိုးဖိအားပေါ့နော်ဒီလိုပေါ့ဒီစစ်မှတ်ဖြစ်နေတဲ့အချိန်မှာဒီရန်ကိုအန်ဒီကြီးနေတဲ့အချိန်မှာဒီလိုဖိအားမျိုးမရှိဘူးဆိုတာတကယ်ကိုကဘာအရရမှာရှိတဲ့စစ်ပွဲတွေကိုလေ့လာကြည့်နေတာထူးခြားတဲ့ပုံစံတွေ့ရမှာဖြစ်ပါတယ်ဟုတ် Okay ဒါဆိုရင်သူတို့တိုက်လေရေတွေကဘာကြောင့်ကျန်တဲ့ပြက်ခတ်နေတာလေဆိုတော့ကျွန်တော်သိစိတ်ပြပြလို့ပါတယ်ကျွန်တော်တက်နားလေတကြွနဲ့လူတွေရှိတယ်ဆိုတော့လည်းကျွန်တော်နားလေပါတယ်ဒါပေမဲ့ကျွန်တော်တို့မြေပြင်မှာကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဒီတာဝန်ထမ်းဆောင်နေတဲ့မြေပြင်မှာလည်းကျွန်တော်တို့ကိုယ်နဲ့ပြစ်ခတ်ခဲ့ဘူးလားလေရှိတယ်အဲ့လိုဒါကိုကျွန်တော်အနည်းငယ်ရှင်းပြချင်ပါတယ်ကျွန်တော်တို့ဒီပေါ့သူတို့တိုက်လေပြစ်ခတ်ဖို့သူတို့လိုအပ်တဲ့တိကျတဲ့ဒီ point ဒီအညွှန်းကိုကျွန်တော်တို့ pin top အဖွဲ့ရမယ်တော့ people ကတော့ရှိတယ်ဟောရန်သူကရန်သူကသူတို့ကျွန်တော်တို့ဝင်တိုက်တဲ့ချိန်ဒါမှမဟုတ်ကျွန်တော်တို့ဒီနေရာကိုရန်သူကသူတို့ကျွန်တော်တို့နေရာကိုဒီ point dv အညွန်းနဲ့ပထမအဆုံးနံပါတ်1ကင်းထောက်ကကင်းထောက်ပြီးရင်ဟိုဘက်ကသူတို့ရဲ့ဟိုထားဒီလူကြီးကိုတရင်ပို့မယ်လူကြီးကနေမှဆင်ဟိုဘက်ကိုဆင်းဆင်းတရင်ပို့မယ်အဲ့အနေမှဆင်အဲ့တော့အနီးဆုံးကျွန်တော်တို့အဝေးဟင်းအတက်တွေကိုလာပြီးတော့ပစ်ချချေမုန်းတဲ့ပုံစံမျိုးတွေသူတို့ခံပြီးတော့တို့ဝင်မယ်သူတို့တွေကဒါလောက်ထိသူတို့မစွမ်းဆောင်နိုင်ဘူးပြီးတော့သူတို့တွေအားလုံးလည်းမြင်ရတဲ့အတိုင်းပဲအချို့ဆိုရင်ရွာတွေဖက်ကိုပစ်ချသွားတယ်ပြောအချို့လို့ဆိုရင်ကျွန်တော်တို့ရသားပြည်သူတွေရှိတဲ့နေရာကိုပြချောက်ရတာရှိတယ်။ဒါတွေကလည်းတောင်းလျှောက်ဖြစ်ခဲ့တယ်။ဘာကြောင့်လဲဆိုတော့ဒီပုံမှာလည်းကျွန်တော်ပြောချင်ပါတယ်။အဲ့ဒါကဘာဆိုတော့ချင်းချောက်မှုတခုချင်းချောက်မှုတခုဒီပြည်သူကိုငါတို့ပစ်တော့မယ်။မင်းတို့ဒီလိုလုပ်ရင်ငါတို့ဒီပြည်သူကိုပစ်တတ်မယ်ဆိုတဲ့ချင်းချောက်မှုတခုကိုတို့ကလုပ်ပြတာ။ဒီပုံမှာလည်းပဲကျွန်တော်တို့ဒီဒီအကိုကိုတွေ့အကြုံခဲ့တဲ့ကျွန်တော်တို့ကတော့ဒီစီရီယန်ဘုံမှုတခုကပြောဆိုခဲ့တာရှိပါ။နောက်ကျွန်တော်လင်းသိရင်သင်ပြပေးပါမယ်။ဆိုတဲ့အခါကျတော့သူတို့ကဒီခမ်းမဲ့ area ကိုသူတို့ပြချဖို့ရသူတို့လိုအပ်တဲ့ point dv ညွန်ဖြစ်မလာတော့အဲ့တော့ဒီမှာပြည်သူ့ကော်ဝေးတပေါ်တွေကဝင်သိမ်းပြီးဝင်ဝိုင်းပြီးဝင်ပစ်နေတဲ့အချိန်မှာဟိုဘက်ကအရေးပေါ်ပုံနေမျိုးခေါ်တယ်ပြီးတော့အရေးပေါ်လေရင်တက်လာတယ်ပြီးတော့မဲမြင်ရထင်းတဲ့နေရာပေါ့နော်မဲမြင်ရထင်းတဲ့နေရာပြချသွားတယ်အဲ့တော့ဘသူတွေထိခိုက်သေးဆုံးလဲရသားပြည်သူထိခိုက်သူတို့ရသားပြည်သူထိခိုက်သေးဆုံးမယ်ဆိုတာသူတို့သိတယ်ရသားပြည်သူကိုတက်သေးတော့မယ်ဆိုတာသူတို့သိတယ်သူတို့ဒါကိုလုပ်လိုက်ရင်ဒါ့ပေမဲ့သူတို့ကပြည်သူကိုတစားခံပုံစံမျိုးနဲ့ဖန်တီးပြီးတော့ရွေချက်ရှိရှိလွတ်သွားတယ်ဆိုတာလေကျွန်တော်တို့အရှိမအသိအများကြီးရှိတယ်ကျွန်တော်အနေနဲ့အချို့အားလေးကပြပြလို့မရတာအနေထားပါတော့ဒါဆိုရင်ကျွန်တော်တို့ဆက်ပြီးတော့နောက်ထပ်တက်တဲ့ခုရွေချက်ကြည့်အောင်ကျွန်တော်ယူလေးမပြီးတော့ကျွန်တော်ရသားတက်အောင်ပါကျွန်တော်ပုံဝင်နေပြောပါရသားတက်အောင်ပါလေရင်စည်းကပြစ်မှတ်တခုကိုယ်တိုင်ဝင်ခံထားတာသူတို့လည်းပြစ်မှတ်ကိုနေရာမြေပုံညွှန်မှန်မှန်ကန်ပေးတဲ့လူရှိဘူးဒီဘုံရမမကံမပေးနိုင်အဲ့လေရင်ဘလောက်ပြစ်တာပဲရှိမယ်လက်နဲ့ကုံသွားမယ်တလုံးတလုံးပြစ်လိုက်လို့ပတ်စံ3ဘောင်းဒေါ်လာ3ဘောင်းများသာကုံမယ်ဒေါ်လာ3ဘောင်းများသာကုံတာဖတ်တယ်ထိရောက်မှုမရှိဘူးဒါမှလည်းအဲ့ဒါဆိုစစ်တိုက်တာမဟုတ်တော့အဲ့တော့မြေဘုံညှို့ဖို့မပြောနဲ့အဲ့ဒီမြေပြင်စစ်သားတွေကမှဘယ်လိုပေါ်လာဒရုန်းဘယ်လိုရှောင်းမလို့တော့မသိဖြစ်နေတယ်ထွက်ပြေးရပေါ့အဲ့လိုရောက်နေရှိမှာခင်ဗျားမြေဘုံနဲ့အဲ့ဒီဘောင်ညှို့ဖို့ဆိုမဖြစ်နိုင်ပြီးတော့ဘုရားဆောင်မတို့တို့ခဏနာဇင်းနာရှင်းနေမှာပြောခဲ့မပေါ်တင်ထားပြီးသားအားလုံးညီနဲ့ကြားတဲ့အတိုင်းပဲတကယ်ကိုဒါအမှန်တရားပါပြီးတော့ကျွန်တော်တို့
ကျွန်တော်ကကျွန်တော်ကြုံခဲ့တဲ့ဒီတိုက်ပွဲတွေ့ကြုံတဲ့နေငယ်အရှင်းပြခြင်းဖြစ်ပါတယ်နောက်ပိုင်းမှာကျွန်တော်ထိန်းသိမ်းတဲ့ခါကျရင်လည်းထပ်ပြီးတော့ကျွန်တော်ရဲ့ကိုလေးတွေကိုထပ်ပြီးတော့တင်ပြဖို့လည်းကျွန်တော်စဉ်းစားလာရှိပါတယ်ဒါဆိုရင်ပြည်သူပေါ်ကိုလောက်ထိဟိုတက်ရောက်မှုရှိသွားလဲဆိုတာကိုလည်းဒီမှာကွန်ပျူတာရှင်းပြထားတာကိုကြည့်တယ်ဘယ်နဲ့တော့လာချဲသွားတယ်တဲ့ကမကွဲသေးတဲ့အတီးတလုံးပါဆိုတော့သူ့ရဲ့စိုက်ရွယ်စားတလောက်ရှိတယ်ကျွန်တော်လူခန္ဓာကိုပြည့်စားတော့ရှိတယ်ကျွန်တော်တလုံးကွဲတယ်အရင်ညာအခုဒါမကွဲသေးတဲ့တလုံးကျွန်တော်တို့ပြန်ဆွဲထုတ်ပြီးတော့မှဒါရှင်းလင်းနေတာဖြစ်ပါတယ်ဆိုတော့ကဲဒီပိုင်းလဲကျွန်တော်တို့ကုန်ထုတ်ပြီးသွားပြီဆိုတော့အားလုံးဒီလူထုလုံလုံချုံချုံနဲ့တို့ရွာထဲမှာတို့ပြန်လာနေတော့မှအေးဆေးပြန်နေလို့ရတဲ့အနေထားဖြစ်သွားပြီပေါ့နော်ဒါအားလုံးခင်ရင်ခင်ရက်ကဝိုင်းတော့ဒါတွေကုန်လုံးကြိုးစားပြီးတော့မှဟုတ်ပါတယ်ဒီမှာအားလုံးမြင်ရတဲ့အတိုင်းပါပဲဒါအသက်တွေပါဘယ်တော့မှဖြောက်မဲ့ဖြောက်လို့ရတဲ့ဒီအရာလည်းမဟုတ်ပါဘူးကျွန်တော်တို့ဒါတွေကိုတကွာလုံးကလည်းသိသိနေတာလည်းရှိပါတယ်ပြီးတော့ဒါယတပြည်သူသူ့ရဲ့ background ကိုကြည့်လိုက်မယ်ဆိုရင်ဒါကျွန်တော်တို့လိန်လို့မရဘူးသူ့ရဲ့ background ကသူဒီလိန်နဲ့ပြဲကျဲချခဲ့တဲ့ဘုံသီးကိုသူထုတ်ခဲ့တဲ့နေရာကနောက်မှဆိုရင်ဒါចောင်းပုံစံနဲ့ရှိတယ်ပြီးတော့ကျွန်တော်တို့နောက်တွေမှာရက်ွက်တွေရှိတယ်ဒါကရွေချက်ရှိရှိနဲ့တမင်ကပြချခဲ့တယ်ဆိုတာသိတာတယ်ဒီအရုပ်ပြချလိုက်ရတပိသူတွေတည်မယ်ဆိုတာလေသူတို့တွေတည်တယ်သူမြန်ခုနအရှိမကျွန်တော်ပြောခဲ့တယ်လို့ပဲဒါကိုသူတို့ကဘယ်လိုပြောမလဲနော်ဟိုဒစာခံချင်းချောက်တယ်ပြီးတော့တက်ဖြတ်တယ်ဒါတွေကအမြဲတမ်းကြုံနေတာပါဒါတွေကတကယ့်ကိုမြေပြင်မှာလည်းကြုံတွေ့နေရတဲ့အတိုင်းပါပဲသူတို့ကခုနကဒီကြောင်မျိုးမင်းပြောလိုမျိုးရတပိသူတွေကိုသူတို့တွေကရန်တမ်းပြက်ခတ်တဲ့ပုံစံဖြစ်နေပြီပြီးတဲ့အခါကျတော့လိုအပ်တဲ့ point degree အညွှန်းကိုလည်းလုံးဝသူတို့တွေပြီးလို့မရဘူးဘာဖြစ်လို့လဲဆိုကျွန်တော်တို့ကသင်မြန်တဲ့ရွေးချယ်မှုတွေရှိနေကျွန်တော်တို့ကအဲ့လိုသူတို့တိုက်ရင်လာတယ်ဆိုတော့လေကျွန်တော်တို့ကအချုပ် iPhone တွေကျွန်တော်တို့ရထားတာရှိတယ်ဒါတရင်တရင်ရင်းမြက်ကရတယ်လည်းရှိတယ်ကျွန်တော်တို့ရဲ့ဖြဲသီးဖြဲသီးတွေတရင်ရင်းပြည်တွေရှိတယ်ဘယ်ကနေပြီးတော့တိုက်လိုက်ရင်ဘယ်လောက်ထိတက်လာပြီဆိုတော့လေကျွန်တော်တို့အချုပ်တရင်တွေရတာရှိတယ်ဒီပေါ်မှာကျွန်တော်တို့ရဲ့ဒါဘယ်လိုပြောမလဲတော့သူကသိမြင်မှုပြီးတော့ကျွန်တော်တို့ရဲ့နေမီကျွမ်းကျင်မှုအဲ့ဒါတွေကကျွန်တော်တို့ပေါင်းဆက်ပြီးတော့ဒီပြဿနာအကုန်လုံးကိုဖြေရှင်းတယ်ဒါတွေကိုကျွန်တော်တို့တုံ့ပြန်ခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်တို့ကိုယ်၌ကြုံခဲ့ရတဲ့တွေ့ကြုံတွေကိုပဲကျွန်တော်တို့ကအခြေခံပြီးတော့ရှင်းပြခြင်းဖြစ်တယ်။ပြီးတော့အဓိကနံပါတ်၁ကတော့မြေပိုင်မှစစ်နိုင်တာပြ။ဟုတ်ကဲ့။ဒါကကျွန်တော်တို့အရန်ကိုကျွန်တော်တို့ပေါ့နော်ဟိုအဓိကထားတဲ့အရာချက်ဖြစ်တယ်ပေါ့နော်။တို့တွေကင်းပြင်းနေဒါမှမဟုတ်ငုံပြင်းနေဒါမှမဟုတ်ဥပမာဆိုရင်ဒါချင်းရှိမယ်ပြီးတော့ကျွန်တော်တို့ပြင်းနေရှိမယ်ဥပမာချမ်းပြောက်မှရှိတယ်။ဘာကြောင့်တို့တွေစစ်ကြုံနေတာ။အဓိကအချက်တွေလည်းမှာအဲ့ဒါတွေလည်းပါတယ်။ပြီးတော့ရသပြည်သူတွေဟုတ်ဒေသခံပြည်သူတွေမပါဘူးအချင်းမှာစစ်တိုက်မယ်ဆိုရင်အချင်းကမပါဘူးဘာလို့လဲဆိုတော့သူတို့တွေကငိုရေကပြိနေရက်ဆက်အပြတ်ခဲ့တယ်အချင်းလူမျိုးတွေကတည်ပြီးချမ်းမှလည်းထုံလို့ပေါ့ခရီးမှလည်းထုံလို့ပေါ့ခရင်မှလည်းထုံလို့ပေါ့ဒါကြောင့်ဒီဒေသတွေမှာသူတို့ဘလို့မှပြည်သူနဲ့လုံးလုံးမရဘူးပြည်သူကဘယ်လိုမှလည်း information တရင်ပေးတဲ့အချက်လည်းဘာမှမရဘူးသူတို့ဝင်လာရင်ကျွန်တော်တို့အားလုံးကတကယ့်ကိုကြိုတင်သိရှိအဲ့လိုဒါကပြည်သူပူပေါင်းပေါင်းမှုပြည်သူလုံးဝလက်မခံနိုင်တော့ဘူးဆိုရယ်အရေးအစီဆုံးအချက်တည်တဲ့ကအချက်ခုနကကျွန်တော်ပြောတဲ့မြေပိုင်မှာစစ်နိုင်တကယ်ပါပဲကျွန်တော်တို့ကဒီတောင်ကုန်းမှာဒီတောင်ကုန်းကနေလို့ကျွန်တော်တို့တက်လိုက်ပြီးမှဒီတောင်ကုန်းကနေဆင်းလာမယ်ဆိုဘယ်နေရာမှာရှိုးရှိတယ်ပြီးတော့ဘယ်နေရာမှာဒီပေါ့ကျွန်တော်တို့ရဲ့ဒီကြီးကွယ်မြက်ကွယ်နေရာတွေရှိတယ်ဘယ်တောင်ကျောင်းကနေဆင်းဝင်ဘယ်နေရာမှာရေရှိတယ်ပြီးတော့ဘလောက်ကနေလို့အကွာဝေးကိုအနည်းဆုံးသွားလို့ရတယ်ရစားကျွန်တော်တို့ကအကုန်လုံးကျွန်တော်တို့ကသိနေပြီလားကျွန်တော်တို့ကမြေပိုင်နေတယ်အဲ့လိုဒါကြောင့်နှစ်ချုပ်နေနဲ့ကျွန်တော်ဆွနေဂျင်နာကတော့မြေပိုင်မှစစ်နိုင်ပြီးတော့ပြည်သူအားလုံးရဲ့ဝန်းရံကူညီမှုဒီချိန်မှာတက်တည်ပြနေပါပြီနောက်တစ်ချိန်မှာရောက်လာမယ်မကြာခင်မှာရောက်လာတော့မယ်မြူသိန်းတိုက်ပွဲတွေမှာလည်းထူလီကောင်းတော့ရန်ကုန်သားတွေကရန်ကုန်မှာတိုက်မှာပါနေပြည်တော်ကနေပြည်တော်သားတွေတိုက်ပါတယ်မန်လေးသားတွေကမန်လေးသားတွေတောင်းဝင်ယူပါလေထုံနည်းလေးကောင်းပါသူတို့ခေါ်လာလိုက်မယ်တမလိုက်တယ်တရင်လိုက်တယ်သူတို့ခေါ်လာလိုက်မယ်ဒါပေမဲ့အဲ့ဓာတွေကသူတို့ကျွမ်းကျင်တဲ့နေရာမဟုတ်ကျွန်တော်တို့ရဲ့မြို့ကျွန်တော်တို့ရဲ့ရက်ကွက်ဘယ်နေရာမှာဘယ်ဘာရှိတယ်ဆိုကျွန်တော်တို့သိပြီသားဒါကြောင့်အားလုံးစစ်ကောင်စီအောက်မှာရှိနေတဲ့တပ်ဖွဲ့ဝင်အားလုံးလည်းကျွန်တော်တို့နဲ့အတူပူးပေါင်းဖို့ဖိတ်ခေါ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့ပြည်သူအားလုံးကကျွန်တော်တို့နဲ့အတူရှိနေတဲ့အတွက်ဘလို့မှမဖြစ်နိုင်တော့ဆက်ပြီးတော့အောက်မှာနေကြပါလေလို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်လာမှစီစဉ်နေတယ်ကျွန်တော်တို့ဆွေးနွေးဖို့ဖိတ်ခေါ်လိုက်ပါတယ်